မူဆယ်မြို့မှာတရုတ်မြန်မာနယ်စပ်ဖြတ်သန်းခွင့်တစ်ခါတုန်းကတုန်ကင်ရောင်းစားနေတဲ့ပွဲစားတချို့ဟာစက်တင်ဘာလ12ရက်နေ့ကဖမ်းဆီးခံရပြီးဒီကနေ့စက်တင်ဘာလ13ရက်နေ့ကနေစတင်ကတုန်ကင်ပေးမဲ့နေရာထပ်တိုးထားတယ်လို့သိရပါတယ်။တုန်ကင်နေရာရောင်းစားတဲ့ပွဲစားတွေကိုအရက်ဝင့်နဲ့လာရောက်ဖမ်းဆီးရမှာ15ရောက်လောက်ဖမ်းဆီးခံခဲ့ရပြီးလက်ရှိအချိန်ထိတရုတ်ဘက်ဝင်ရောက်ဖို့တ
Bima, Dongin, Bime, Lubiobime, Luriga, Yachi, Sulai, Pionlai, Mana, Sojigrega, Yangirago, Triabare. Bigger Septimala, Lianigani, Satembi, Dion Nezabago, Yai Piatanguin, Tabakan, Takadonga, Tobinira Pibi, Lutangi, Dunsi, Sansainialo, Dongin Senet, the Malaydama, Win and Chone, Poisari, Bubambi, Dongin to Kuku, Hadangani, Jetongi, Yangsani Jarale Piparation. Yamadajago, where you may, VNA, Galamugo, Yamadajane, Jansasa Tokom Yade, MSC is Galakan like below the jar tolo to Risigani Diabare. Yamadajago, Biba Nanganiga, where you woke Galamum Yara Jow, Janja Yadi Yawin, the Jazi Mianidlo, Janzi Gale, Mienta Polo, and Yelo, Zigua Lila Duriga, Donta Tavare. Janzi Ha, Leshima, the Dango, Jet the Thingani, the Thing the Down Tea Point Habe me. Down to Regaro, the Dango, Jet the Thing Don Down Tea Yanima, Drachi Gai Melo, Jansai Dut Uga Biobare. Yama Birema, the Nico, the Jar, Danje, Leading Guedo, Treshibi, Birin Satomi, Pushane, the Jago, Vienna, Philippine, the Yodogo, Demborelo, the Janet, Gentle Lung and Shimia, the Ye, Tobian Jaya, the Avare. Lashi Birema, the Jar, Danje, Nadang Joda, Shibeme, Janje Yadi, Dizema, Mayami, T, Long Lamu Shirelo, the Janet, Gentle Lung and Shimia, the Ting at Tobian Tavarish. Kachimbine, Mogamio, Pochagong, Yakwama, Sayo, Satonsi, Sign Pansions, and Nimon, Uslongo, Sikonsika, Pansidorena, Sejoe, Ma, Septimala, Satyaniga, Sanipitu, Tisongagerello, Nisaturiga, Biobare. Sayo, Satonsi, Sign Pansion Pite, Umojone, Dokema, Shirogo, Sikonsi, Tariga, Septimala, Niani, Yama, Wayang Pansi Gajing, Lumyak, Dwagabeme, Sign Wenen, Nasejago, Tazagan, Pit Pansi, Dwarajang, Doya Pishin, Ma, Pankangayara, Lepipare. Arena Maro, Yabine Dine Sitana Jo Sejoy, Masisi, Kayabi, Moganga, Chotango, Bianbore, Chains, and Nipitu, they song Dagere Lutiavare, PDF Digo, Taupane, Sure, Soswejene, Pansi, Taisa Kangara, Pibi, Muta Pitugale, Melumia de Lu, Sadonsi, Sangole, Sekansi, Dediga, Burozane, Puchadore Lu, Nisa Duduga, Biovarisha. Sakai Nai Kani Myoboga Sikongsi Tatare go Septimala Sanaye ni Nile Satanai ma Hwin Yaw Taik Khai Khe lo Data Khan Pidu Ka Kwe Yi Apwe Yi Si Ka Ni Ti Ya Bare Kani Myoboga Myama Siwa Yi Phan Asaw Sikongsi Tat Myo Ne Yue Kaw Pwe Commission Yong Ti Shi De Taung Kaw Mo Ma Thain Tat Swe Tha De Sikongsi Sakhan Ne Yakwa Tong Mula Ran Chang Ma Tat Swe Tha De Sikongsi Tat Di Go Ani Ga Hwin Yaw Taik Khai Khe Ya Lo So Bare PDF Yeboriga, Yakwa Tonegani, Wine Echema, Sikonsi Daga, Lenaji, Lenangarine, Sapiabi, a Pian Lamp, Yakamuri, Pikega, Sikonsi Dabaga, a Jasonguro, Matiabe, PDF Dibaga, a Jason Michige Bulu, Anashin Dolay, Pidu Damaro, DRBA, a Pue Kansan, Gulin, Wiga Biobare, Dita Kamugo, DRBA, Yamabin Kayan, Dayan Tonse, Dalmin Sijan, Anyata Queen, Ege Biaja de Puene, FBGA, a Puero Bubang Lo Sange, Alu Dishia Varishin. Mandalay Mew, Chamia Dazi Mune, Lanchausene, Diane, Lantau Marshire, Pirin, Konyongo, Septimala, Satiani, Yeni Banga, Lepie Bone, Pauque Taikai Kerelo, Mandalay Achesai, PDF Downwind, Shidua Biovare, Pirin, Konyoma, Yongwin, and Shinijin, Lepie Bone, Pika Taikai Kebeme, Yongwin, Ajayajang, Lu Tukai Mumishi, Wulu Diavare, Sikonsi, Delao Campo Sangine, Satoy, Wenji Tanaga, Septimala, Satoyanigani, Satembi, Sange, Lysen, Gala, Senrico, Akonga, Donsa, Bukok, and Melu, Satola Rajang, Akolo, Daikai Kera, Lu, NMD, PDF, Puet Down, and Shiduga, Biovare, Birin, Akonyong, Daikai Kena, Birinau, Sikonsi, Baga, Lenangene, Bienle, Dobian, Gabeme, Yebori, Tikai Mishi, Bienle, Sokwan, and Gere, Lu, Down, and Shiduga, Biovare.
တနင်္လာနေ့တိုင်းပုံပြမြို့နယ်ပြည်ကြီးမှန်တိုင်းမြို့လင်းညာဘင်္ဂလားတရားကြီးမှာရှိရဲစစ်ကောင်စီတပ်ဂိတ်စကန်တစ်ခုကိုစက်တင်ဘာလ12ရက်နေ့နေ့လယ်17:00လောက်မှာကော့တောင်းခရိုင်အမှတ် 1 တွင်စစ်ကောင်စီတပ်စစ်ဆေးဂိတ်ကတပ်သား2ယောက်သေဆုံးက2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပေမဲ့ DVB အနေနဲ့တိကျအတည်ပြုနိုင်တာမျိုးမရှိသေးပါဘူး။ပြီးခဲ့တဲ့မေလ10ရက်နေ့ည9:00နာရီလောက်ကလည်းအဲ့ဒီလေညာတရားဂိတ်မှာရှိတဲ့စစ်ကောင်စီစစ်ဆေးဂိတ်ကိုကော့တောင်းခရိုင်အမှတ် 1 တရင်နဲ့ဗိုလ်ပြင်းမြို့နယ်ဖလိုင်းစတာဖို့စ်ပါကာဖာပူပေါင်းအဖွဲ့တွေကဝင်ရောက်ပစ်ခတ်ခဲ့တယ်လို့သိရှိရပါတယ်ရှင်။ ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးနိုင်ငံတကာတရားရုံး ICJ မှာကမ်ဘီယာကမြန်မာကိုဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးပြင်သစ်ကဂျာဝင်စုဖတ်မဲ့ဆုံးဖြတ်ချက်ကို UK မြန်မာရိုဟင်ဂျာအဖွဲ့ BRO UK ကကြိုးဆိုလိုက်ပါတယ်။ပြင်သစ်ဟာကမ္ဘာအင်အားကြီးနိုင်ငံဖြစ်ပြီးအခုလိုဂျာဝင်စုဖတ်မဲ့ဆုံးဖြတ်ချက်အရင်အရေးပါတယ်လို့သမ္မတမက်ခွန်ရဲ့ကြေညာချက်ကိုအထူးကျေးဇူးတင်ပါတယ်လို့မြန်မာရိုဟင်ဂျာအဖွဲ့ဥက္ကဋ္ဌဦးထွန်းခင်ကပြောပါတယ်။နယ်သာလန်၊ကနေဒါ၊ဂျာမနီနဲ့ယူနိုက်တက်ကင်းဒမ်တို့ကလည်းဒီအမှုကိစ္စကိုဂျာဝင်စုဖတ်မယ်လို့အစောပိုင်းကတည်းကကြေညာထားပြီးအ
Yakaibine, Budi down Mune, Zedi down Jiwaga, Dunabus Yamat Ugo, Tuye a song, can twenty, Waya also play Yainet Seso, Kayare Mugo, Danito, Jama, Dia Seso, Nangere, Lo, Mitazu, Winiga, Piovare, Lay Mansaya, Sogare, Dono Nine, Pongani, the same, SMS, Sabo, Kayare, Sobi, Dunabu Pituga, Seon, Ojigo, Toya, Dinangelo, Tuye a Taya, she Pitu, Siawene, Mutami, Pitu, Abin, the Bay Pitugaba, Tumaye a song, can twenty, Waya also play Yainet Sesura, Kangarelo, Gaigan Shinga, Bioso Gabare. The Mugo, the Sanya, yes, Kemma, Toya, a moping abime, Taya, she, Lama Pama, a moping me, so be, yes, get down with she do, a sinsinga, yenso, get a dread, a colo, dia, certain bo, a chain, janja, gerelo, midazu, winning up your barre. A Mugo, Septimala, Conianima, Budirang, Mune, dia, yunga, Poma, Donkune, dia, sir, sorago, lakangabi, Septimala, Sanianima, Satin, Sisi, gerelo, Gaigan, she, midazu, winning up your barre. Every piece in a patalo, Leshi Dia in Signiare, Seon Oji Abawin, Sasa Durego, Divivica Satu and Mimian Kebime, Pongla can Pijara Mimishi Bausha. Giani Bine Pruso Mioma, Gia Bine Long Saya, Chigan Binyamia, Tamagaga, Jemba Bilo de, a Chigan Gomida dinner, Simwego, Septimala, Sunny and Niga Jemba Gabare, a Chigan Gomida dinner, a Pasin, Lemian Sound, the town of Satongo, Gia Bine Long Saya, Chigan Binya Siamia, Tamagaga, Usambi, Mune Binyai, Boat Puerin, Chesaga, Jemba Bilo Kejaraba. Pruso Mioga, Sidna win any, CDN Siasia Marine, Jana Janduri Abawin, Tenana Chauce, Dayao Kejari Lutishiabare, Tenango August La Quanianigani Satembi, Septemala Goyeniti, Delaja Puinle Kebi, Kame Tinja Bigera Lutiaware, Nibianet, the signet, a Kang and Arima, Yini Janwin Mushizibo, a Chegan Gomuda Tenango, Dimoso Munema Donje, Fruzo Munema Deche, Susubang Lijin Puinle Kebi, Tenana Tiang as a Gugo, Tinja Pinangabi Pedelu Diavarisha. Magwei Dai Gang Meyama, Sakansi Daga Picade, Lenaji Timabi, Bidu Nayautaya Yashiga, Ne Nalong Yasike Lu Didakani Sigani Diaware, Septemala Satoyani Manangana Ilagani Sabi, Meywa Yes Kan Sakanga, Meywa Lune Ani Bagu Lenaji Rene Picani Rapchibi, Didakani Ye Ne Ain Changwune, Chause Mama Lenaji Talong Jayak Bagwege Ralu Diaware. Pagwere, Lenaji, a sa team mammy, named Dremashi, at that chowse, mutane, 2 years a nepia do, at that nasa chowne, ye, mutamiro, tena, yashigejavi, nay in a long lap, yasike, lutiaware. May you are yakins can ha, seana, demigrega, jayuari bako, Lenajine, machakana, picatabi, Angie, don't ask yourself, she, may you are jayuaga, Angie, nayalaha, Juanet, wego, denshaw nijara, piparishin.
Myanmar ပြည်ရဲမှာပြည်ပဆန်တင်ပို့တာကိုစက်တင်ဘာလကုန်နဲ့အောက်တိုဘာလမှာဆက်ပြီးကန့်သတ်ထားရင်ဈေးနှင်ခံရပွဲရှိပြီးစံစည်းထိုးကြကအရှုံးပေါ်မှာကိုတောင်သူတွေကစိုးရိမ်နေကြပါတယ်။တစ်ဖက်မှာစားသုံးသူတွေကစံစည်းကြတာကိုလိုချင်သလိုတစ်ဖက်မှာလည်းတောင်သူတွေကသွင်းအားစုစိုက်ပျိုးစရိတ်ကြီးမြင့်တာကြောင့်အရှုံးပေါ်မှာစိုးရိမ်နေကြတာပါ။ဒါကြောင့်မြန်မာပြည်အောက်ပိုင်းမိုးစဘာအသစ်လှိုင်းလှိုင်းပေါ်ချိန်မှာသွင်းအားစုစရိတ်မြင့်မာခဲ့တဲ့စဘာဆိုင်တောင်သူတွေအရှုံးမပေါ်ရအောင်စံ export ပြန်ဖွင့်တာတောင်သူတွေစီကစဘာကိုဖြစ်တဲ့ဈေးတစ်ခုနဲ့နိုင်ငံတော်အယံဆန်ဖြစ်ဝဲယူတာတွေလှုပ်ဆောင်တဲ့လို့ ARD တိုင်းကစဘာဆိုင်တောင်သူတွေကထောက်ပြကြပါဗျ။တောင်သူတွေထိုက်တဲ့အကျိုးမြတ်ရှိမှသာလာမယ့်စိုက်ပျိုးရာသီမှာအခက်ခဲမရှိဆက်လက်စိုက်ပျိုးထုတ်လုပ်နိုင်မယ်လို့လည်းပြောကြားခဲ့ပါဗျ။စစ်ကောင်စီဘက်ကတော့စံစည်းကြအောင်ဆိုပြီးစက်တင်ဘာလနဲ့အောက်တိုဘာလတွေမှာပြည်ပဆန်တင်ပို့မှုကန့်သတ်မှုတွေလုပ်နေပြီးမိုးစဘာပေါ်ချိန်စံစည်းကြဖို့ကိုလည်းမျှော်လင့်နေပါဗျ။မြန်မာနိုင်ငံစံစဘာအသင်းချုပ်ကတော့စစ်ကောင်စီရဲ့လက်ညွန်ချက်အရကုန်စည်တိုင်တွေမှာရောင်းချရမယ့်စံရင်ညွန်းဈေးကိုပေါက်ဈေးထက်လျှော့ချသတ်မှတ်ပေးခဲ့ပါတယ်။ဒါပေမဲ့မှောင်ခိုဈေးတွေနဲ့အယောင်ဝယ်တွေပြုတ်လုလာကြပြီးသတ်မှတ်ဈေးကတစ်မျိုးဈေးခွက်အတွင်ရောင်းဈေးကတစ်မျိုးဖြစ်ကာပြည်သူတွေဝယ်စားနေရတဲ့စံလက်လီဈေးတွေကတော့ကျဆင်းသွားခြင်းမရှိသေးပါဘူးရှင်။ပဲခူးတိုင်းညောင်လေးပင်ခရိုင်ရွှေကျင်မြို့အခြေဆိုင်စစ်ကောင်စီရဲ့ခမရ350တရင်ကတပ်ဖွဲ့ဝင်2ဦးဟာတပ်စခန်းကိုစွန့်ခွာပြီးစက်တင်ဘာလ17ရက်နေ့ကလက်နက်ခဲယမ်းနေတဲ့အတူတပ်မဟာ3လက်အောက်ခံ KNL တပ်ဖွဲ့စီလာရောက်ပူးပေါင်းခဲ့တယ်လို့တပ်မဟာ3တပ်မဟာမူကပြောကြားပါရယ်စစ်ကောင်စီရဲ့ခမရ350တန်စိတ်တပ်စခန်ကတပ်သား2ဦးဟာကရင်မျိုးသားစီယုံ KNU တပ်မဟာ3လက်အောက်ခံ KNL တရင်ခုနှစ်ရှေ့တန်းတပ်ခွဲနှစ်စီကိုလက်နက်ခဲယမ်းနေတဲ့အတူလာရောက်ပူးပေါင်းခဲ့တာပါစက်တင်ဘာလ1ရက်နေ့ညနေ 9:00 ခွဲလောက်ကကြောက်ကြီးနဲ့မုံမြို့နယ်ခြားကခမရ439တပ်ရဲ့တစ်ချစိတ်စခန်းကို KNL PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်စစ်ကောင်စီတပ်ဘက်ကအထိနာခဲ့တာကြောင့်စခန်းသိမ်းတိုက်ပွဲအပြီးမြေပြင်လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်ခဲ့တဲ့အပြင်မြေပြင်မှာစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်နေ့တိုင်းနေ့ပါတိုက်ပွဲတွေဖြစ်ပွားနေတယ်လို့တပ်မဟာ3တာဝန်ရှိသူစီကနေသိရပါတယ်ရှင်အင်အားတရာနီးပါးရှိတဲ့မြန်မာစစ်သားတွေထိုင်းနိုင်ငံတခရိုင်အုံဖြံမြို့နယ်ထဲရှိထိုင်းနယ်စပ်ဘက်ကိုပြီးခဲ့တဲ့အပတ်ကကျူးကျော်ဝင်ရောက်လာတဲ့ကိစ္စနဲ့ပတ်သက်ပြီး Fair Party ရဲ့လွှတ်တော်အမတ်နိုင်ငံဝီဆပ်ဆိုင်ကထိုင်းလွှတ်တော်အစည်းအဝေးပွဲမှာမေးခွန်းထုတ်လိုက်ပါတယ်။စက်တင်ဘာလ4ရက်နေ့မွန်းလဲတနင်္လာရီကအင်အား80ကနေ100လောက်ရှိတဲ့မြန်မာစစ်သားတွေဟာလက်နက်အပြည့်စုံနဲ့အုံဖြံမြို့နယ်ရှိရွာသားပိုင်လေတော်တွေကိုဝင်ရောက်လာလို့ရွာသားတွေဟာသူတို့လုံခြုံရေးအတွက်စိုးရိမ်မကင်းဖြစ်ရတယ်လို့နိုင်ငံဝီကပြောပါတယ်။ပိတ်မိနေတဲ့မြန်မာတပ်ဖွဲ့ဝင်တွေကိုလမ်းဖွင့်ပေးဖို့ထိုင်းစစ်တပ်က KNL နဲ့ညှိနှိုင်းပေးတဲ့အပေါ်နှစ်နိုင်ငံနယ်စပ်နေမြန်မာနဲ့ထိုင်းပြည်သူတွေမြန်မာစစ်တပ်ကိုဆန့်ကျင်နေတဲ့တိုင်းရင်းသားတွေကြားမှာလည်းကြေပြန့်စွာပြောဆိုဝေဖန်နေကြပါဗျ။ထိုင်းနိုင်ငံဘက်အချမ်းကိုစစ်ဘေးရှောင်ပြည်သူတွေဝင်ရောက်တင်းရှောင်ရမှာတော့ထိုင်းအာဏာပိုင်တွေကဝင်ရောက်ခွင့်မပေးတဲ့အပြင်ထိုင်းနယ်စပ်တစ်လျှောက်ကိုလုံခြုံရေးတိုးမြှင့်ပြီးစောင့်ကြည့်နေတာကြောင့်စစ်ဘေးရှောင်တွေအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်ရေးကူညီပေးနေသူတွေကလည်းပြောကြပါဗျရှင်။ထိုင်းနိုင်ငံတခရိုင်မဲဆောက်မြို့မှာတရားမဝင်နေထိုင်နေတဲ့မြန်မာနိုင်ငံသားတစ်ယောက်နဲ့တရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားနှစ်ယောက်တို့ကိုစက်တင်ဘာလ12ရက်နေ့မှာဖမ်းဆီးရမိတယ်လို့တခရိုင်လူဝင်မှုကြီးကြပ်ရေးဌာနကထုတ်ပြန်ထားပါတယ်။တခရိုင်လူဝင်မှုကြီးကြပ်ရေးတားဆီးနှိမ်နင်းရေးလုပ်ငန်းအဖွဲ့နဲ့ဘန်ရီဟင်ဖန်စစ်စည်းကိတ်ကလုံခြုံရေးတွေနဲ့ပူးပေါင်းပြီးမဲဆောက်မြို့နယ်အမှတ်6ကျေးရွာအုပ်စုမှာရပ်ပေါင်း3258ရဲကျော်လွန်နေထိုင်တဲ့အသက်42နှစ်အရွယ်မြန်မာနိုင်ငံသားတစ်ယောက်ကိုစက်တင်ဘာလ12ရက်နေ့မိုးလွဲ့တနာရီ45မိနစ်မှာဖမ်းဆီးရမိတယ်လို့ပြောထားပါဗျ။အဲဒီနေ့ညနေ4:00လောက်မှာပဲထိုင်းမြန်မာချစ်ကြည်ရေးတရအမှတ်1နှစ်ခရိုင်တောင်ရင်မြစ်ကမ်းမှာအထောက်ထားမဲ့ဝင်ရောက်လာတဲ့မြန်မာနိုင်ငံသား2ယောက်ကိုထပ်မံဖန်းစီရမိရလို့သိရှိရပါတယ်ဖန်းစီရမိခဲ့သူတွေတဲကနေထိုင်ခွင့်တက်တန်းကြော်ခဲ့တဲ့မြန်မာနိုင်ငံသားကိုမဲဆောက်ရဲစခန်းမှာအမှုဖွင့်အရေးယူထားပြီးကြံ၂ယောက်ကိုတော့တခရိုင်လူဝင်မှုကြီးကြပ်ရေးရုံးကိုလွှဲပြောင်းပြီးတရားဥပဒေအတိုင်းဆက်လက်စစ်ဆေးနေရလို့သိရှိရပါတယ်ရှင်မုံရွာအကျဉ်းတော်မှာစစ်ကောင်စီဘက်ကနေအကျဉ်းသားတွေရဲ့အခြေခံရပိုင်ခွင့်တွေကိုချုပ်ဖောက်ခဲ့တဲ့အတွက်အစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့တိုက်ပွဲ၅ရက်မြောက်နေ့မှာတောင်းဆိုချက်၄ချက်ကိုစစ်တပ်ဘက်ကလိုက်ရောခဲ့ပါတယ်။စက်တင်ဘာလ9ရက်နေ့ကစတင်ခဲ့တဲ့ထောင်တွင်းအစာငတ်ခံဆန္ဒပြပွဲဟာစက်တင်ဘာလ13ရက်နေ့မှာစစ်တပ်ကနိုင်ငံရေးအကျဉ်းသားတွေရဲ့တောင်းဆိုချက်၄ရက်ကိုလိုက်ရောပေးခဲ့တဲ့အတွက်ရေဒိုသဘောမျိုးအောင်မြင်ခဲ့ပြီးပြန်ပြီးဖိနှိပ်လာနိုင်ခြင်းရှိလို့သတိထားပြီးစောင့်ကြည့်လိုတယ်လို့မုံရွာတပိတ်ဦးဆောင်ကော်မတီပြောရေးဆိုခွင့်ရှိသူက DVB ကိုပြောပါရယ်အစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားတွေကစာအုပ်တွေတင်ဆက်သွားတာကိုပြန်ပေးဖို့တူးလျင်ပုံစံ3စုံစီခွင့်ပြုထားလျက်တင်ဆက်ထားတာတွေကိုပြန်ပေးဖို့သ
တိစေသားရဲ့ဗကံခွက်ရောက်တွေနဲ့စားတောက်တွေနဲ့ဟင်းတွေကိုပြန်ပေးဖို့တူးလျင်စာစေဆောင်ပုံစေပုံခွင့်ပြုထားလျက်တိစေသားရဲ့ပုံတွေကိုပြန်ပေးဖို့စားရဲ့အချက်၄ရရှိရေးအတွက်တိုက်ပွဲဝင်ခဲ့ကြတာဖြစ်ပါတယ်ရှင် မုံရွာအကျဉ်းဆောင်မှာအစာငတ်ခံဆန္ဒပြတဲ့အကျဉ်းသားတွေထဲမှာစက်တင်ဘာလ၁၂ရက်နေ့ကတပိတ်ကောင်းဆောင်ကိုဝင်းမိုးနိုင်မှာပါဝင်လာတယ်လို့အကျဉ်းဆောင်နဲ့နေဆက်သူတွေစီကနေသိရပါတယ်။လက်ရှိမှာတော့ဆန္ဒပြသူအရေအတွက်စုစုပေါင်း50အထိရှိလာပြီဖြစ်ပြီးအဲ့ဒီထဲမှာမုံရွာတပိတ်ကဦးဆောင်သူတပိတ်ကောင်းဆောင်ကိုဝင်းမိုးနိုင်ပါလာတယ်လို့အကျဉ်းဆောင်နဲ့နေဆက်သူတူကပြောပါတယ်။ စက်တင်ဘာလ၈ရက်နေ့ကနေစလို့အကျဉ်းဆောင်တွေကနိုင်ငံရေးအကျဉ်းသား၁၄ယောက်ကအစာငတ်ခံဆန္ဒပြခဲ့ကြတာဖြစ်ပြီး၃ဦးကကုခံအားရော့နယ်ကမူလဲတာတွေရှိပေမဲ့စေကူတာခွင့်မရဘူးလို့သိရှိရပါတယ်။ စက်တင်ဘာလ၁၁ရက်နေ့မှာတော့နောက်ထပ်အကျဉ်းသား၃၆ယောက်ကအစာငတ်ခံဆန္ဒပြတဲ့အထဲပါဝင်လာကမုံရွာတပိတ်ကောင်းဆောင်ကိုဝေမိုးနိုင်အပါအဝင်50ဦးထိရှိလာတာဖြစ်တယ်လို့သိရှိရပါတယ်။အခုလိုဆန္ဒပြနေရတာဟာအထူးရှာဖွေရေးမှာတင်ဆက်သွားခဲ့တဲ့အကျဉ်းသားတွေရဲ့ပစ္စည်းတွေပြန်လည်ပေးအပ်ဖို့ပြင်ပကထောင်ဝင်စာတွေကိုကန့်သတ်တာမရှိဘဲလွတ်လပ်စွာပေးဖို့ခွင့်ပြုဖို့နဲ့အစာငတ်
ဒီနေ့ကတော့ဒီကနေ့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 ဒီန
ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်နှင်းကလည်းစစ်ကောင်စီတပ်သားတွေကိုစက်တင်ဘာလ12ရက်နေ့မနက်09:00မှာကျင်းပရမှာပြောကြားလိုက်တာပါဒါပြင်အန်ယူဂျီခေါင်းဆောင်တွေမှာအားနည်းချက်တွေရှိနိုင်ကြောင်းခေါင်းဆောင်တွေရဲ့အားနည်းချက်ကြောင့်လူတို့ကိုအထိနာစေတဲ့အမှားယွင်းတွေမရှိအောင်အထူးသတိထားဖို့လိုတဲ့အကြောင်းယာယီသမ္မတကပြောပါတယ် ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကလည်းစစ်ကောင်စီဟာရွေးကောက်ပွဲကိုမဖြစ်မနေကြိုးစားပြီးအားထုတ်လာမယ့်အနေအထားမျိုးတွေ့နေရတာမို့ဒီအတွေ့အကြုံရွေးကောက်ပွဲဖြစ်မလာနိုင်အောင်ဖက်ပေါင်းဆောင်ကဝိုင်းဝန်းစဉ်းစားကြဖို့လိုအပ်တယ်လို့တိုက်တွန်းခဲ့ပါတယ်ဒီအစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွ
တနင်္လာနေ့တိုင်းပလောမြို့နယ်ညင်းဖို့ညင်မကျွန်းအနီးမြမပင်လယ်ငါးဖမ်းဥပဒေကိုဖောက်ပြပြီးကန်နီငါးဖမ်းခြင်းကိုဥပဒေမဲ့လုံဆောင်နေတဲ့ကန်ဝေးငါးဖမ်းလေတွေကိုဖမ်းဆီးထားတယ်လို့ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ကနေသိရှိရပါတယ်။ ဒါပြင်လေပဲ့နင်းခုနှစ်ယောက်ကိုလည်းအပြစ်ပေးအရေးယူနိုင်ဖို့စက်တင်ဘာလ9ရက်နေ့မှာဖမ်းဆီးထိန်းသိမ်းထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်ဘိတ်ခရိုင်အမှတ်1တရင်ရဲ့ထုတ်ပြန်ချက်ရသိရပါတယ်။ဒေသခံတွေကတိုင်ကြားတာဇက်တိုက်ရှိလာတဲ့အတွက်ဖမ်းဆီးဖို့ကြိုးစားနေတာကြာပြီဖြစ်ပြီးအခုချိန်မှာလက်ဘူးလက်ချက်မိတာကြောင့်ပဲ့နင်းကိုဖမ်းကာလေကိုတော့ပြန်လွတ်ပေးလိုက်တယ်
Kani ma la phan ne atwa nga kaung yi ne pa la de lo de da khan ta nai de bai nga phan hli ri le thi khai mu mya la de atwa mi ta su sa wei ne yi ko ba a sin ma pye phit la ja ra chaung a khu lo phan si ya ra phit de lo pyo su tha ba de shin Mombine, ye mune, hangan jayuadin, septemala satayen in yanibagani satinbi, ye ji yushamu taman pipuagerlo, dida canning up your ware. Mutetans why you are domi, tamja yi jang, hangan jayuadin, a name my yakwadi pide, yakwenni, tong, kune, shi a binema, jingwe yamu shinibi, yale lani bogu, yiga napi lao shinielu diaware. Pinle ye detaine, mo sampia yuadong jing bambi, ye detap bumia lana nello, dida can diagap your ware. Ye mune, hangan jayama, beere zolila sashia got the jay. Zolila nasaku yeni got the jay, ye ji ye sham pipuagabi, a kuta diamiao a jay. Ye ji ye shamu pipuagi rap your ware. Eri jayama, ain't ye town at chishibi, ne ema salen nitailo, mayarore durigaro, nisa ya ye be loten ne indigo, cut up young shrink nitani jabarishan. Bakodai Pimune, Moshe Yegwe, Tamar Terry, Bantra, Jama, Nitaine, Tilashin, Tabago, Septimala, Satayaniga, Louis Lega, Ninin, and Biki, Lutiavare. The Bakai be Sunga and Tradane, Sonsa Nibonego, Terry Bantra, Facebook, Kama, Dingeraja, Lumukia Boma, Whip and Muri, Pian and Labir now. Tilashin would be Mute Tanga Nayaga, Puesiaro, Jiri, Mune, Tilashin, Musa, Pene, Tasaya, Puega, Sisi, Soma Gabi, Winkan Gripu, Lemet, Tukan Kerelo, Nisa De Tanana, Win and Tabaga, Biobare. Yahan don't sound ego, Yaham hope, don't denago, Winia think a heart that linjay Satoma, Pashide a dread. Yahan lo bones and muro, Malo Gamulo, Boda Dana, Win and Debaga, Mesovare.
Louis Lekayare, Mutamia, at the Naza Linney, a Yashi Bibi, Tilashin appeared in Nita with her to Pika, Jango Mu, Line Diamunigani, Tilashin, Wene, Wasobo, Pimugo, Yashila, Pipare, Winkan Samaro, Tilashin, the Dent Nita, she did it, Santaya met Jimogo, Matibe, the Bainet Song Can, Sonsagera Pibi, to Don Pure, Terry Bentra, Facebook, a Kangova, Doma Pura Bulule, Yita Tavarishin. တနင်္သာရီမြို့နယ်မှာစစ်ကောင်စီတပ်အထိုင်ချထားတဲ့တနင်္သာရီတနအူတောင်ပေါ်ကနေစက်တင်ဘာလ12ရက်နေ့နေ့လယ်ပိုင်းကလက်နက်ကြီးတွေအစမပြတ်ပစ်ခတ်ပြီးဘော်ဒီကင်နရာကိုလည်းပိတ်ထားပါတယ်စစ်အုပ်ချုပ်ရေးကြေညာထားတဲ့တနင်္သာရီမြို့နယ်ကတရားဥဒရာပိတ်ထားတဲ့အတွက်ဒေသခံတွေအပြင်လူနာတင်ရင်တွေပါဖြတ်တန်းတော်လာခွင့်မရတော့ဘူးလို့ဒေသခံတွေကပြောပါတယ်တနေ့ကလုံးလက်နက်ကြီးတွေနဲ့ဘန်လော
Darin, Lenagan, Gay, and New Japwega, Subdemala Sanya, Ni Levangani, Sabi, Piedan Tolakwin, Big Light Delu Sobare, a cool paper and tare, Bori Ganada Hart, and then I am built to pack Gamma Shire, Jarigo, Satu, Tare, Lampiabi, Eri Langani, Time Yaman, Nez, that more down Mugole, and Redaku, Toya Nina Piparation.